လူငယ်ဖိုင်တာမာလင်းဂျူနီယာကိုအားကစားစိတ်ဓာတ်အပြည့်နဲ့အားပေးနှစ်သိမ့်လိုက်တဲ့ဘရော်နီကာပရိသတ်များလုံးပဲမင်္ဂလာများအဂရစ်မာရှယ်စပေါ့ကနေအားလုံးကိုပြန်လည်ကြိုလိုက်ပါတယ်မြန်မာဖိုင်တာခရမ်းချစ်တဲ့မယ်လေးဘရော်နီကာကတော့ထိုင်းလူငယ်ဖိုင်တာမာလင်းဂျူနီယာဖဲတက်ကိုနှစ်သိမ့်အားပေးခဲ့ပါတယ်အသက်19နှစ်အရွယ်ဂျူနီယာဖဲတက်က1ချန်ပီယံရှစ်မှာ9ပွဲထိုးသက်ပြီး9ပွဲလုံးအနိုင်ရရှိထားခဲ့ပါတယ်ဒါပေမဲ့ဘရော်နီကာနဲ့အတွေ့မှာတော့ဂျူနီယာကအလဲထိုးနဲ့ရှုံးနေခဲ့ရပြီးတော့ဝမ်ကစားမဘွားပထမဆုံးရှုံးပွဲနဲ့ကြုံတွေ့ခဲ့ရတာပါဘရော်နီကာကဂျူနီယာကိုဒုတိယအချိန်မှာပဲအလဲထိုးပြီးတော့အနိုင်ပြခဲ့တာပါဝမ်ရဲ့ရှုံးပွဲမရှိဖိုင်တာဆိုပေမဲ့ခရမ်းချစ်တဲ့မယ်လေးရဲ့အားပါပြင်းတဲ့လက်သီးတွဲလုံးတွေနဲ့အတွေ့မှာတော့ဂျူနီယာတယောက်အလဲလဲအကွဲကွဲဖြစ်ခဲ့ရတာပါဘရော်နီကာကတော့ဂျူနီယာထက်အသက်အရွယ်ပိုကြီးသူပြီးအားကစားစိတ်ဓာတ်အပြည့်နဲ့နှစ်သိမ့်အားပေးလိုက်တာပါဘရော်နီကာကတော့ဆိုရှယ်မီဒီယာကနေတဆင့်အခုလိုပဲရေးသားလာခဲ့တာပါဟယ်လိုဂျူနီယာရေဒီပွဲအတွက်ကျေးဇူးတင်ပါတယ်မင်းကတန်ပါပြီးကျွမ်းကျင်မှုရှိပါတယ်ဒါကြောင့်မင်းကိုအရင်လေးစားမိပါတယ်အသက်18နှစ်အရွယ်မှာ9ပွဲနိုင်ရှုံးပွဲမရှိရလန့်ဆိုတာအံ့အားသင့်စရာပါပဲပွဲတစ်ပွဲရလန့်ကမင်းမတူလဲဆိုတာမပြောင်းလဲနိုင်ပါဘူးမင်းပြန်တက်လာပြီးအမြန်ဆုံးပြန်လာနိုင်မယ်လို့မျှော်လင့်ပါတယ်ဆက်ပြီးတော့သွားပါမင်းမကြီးမားတဲ့အနာဂတ်တစ်ခုရှိပါတယ်ချင်းချင်းအားဖြင့်ဆိုပြီးတော့ဘရော်နီကာကရေးသားသွားခဲ့ပါတယ်ဒီပွဲမှာဘရော်နီကာကဂျူနီယာကို၄ချိန်အထိအမတ်စင်ရေခံရအောင်လက်အတာနဲ့ထိုးတက်နိုင်ခဲ့တာပါပွဲပြီးမှလည်းစွမ်းဆောင်ရည်ကောင်းတွေကိုပြသခဲ့တဲ့ဘရော်နီကာကိုဝမ်ရဲ့ဥက္ကဋ္ဌကြီးချယ်ရီကအပေါ်စုကြီးဘတ်3သိန်းခွဲကိုပါချင်းမြင့်သွားခဲ့တာပါဘရော့အတွက်ဒီနိုင်ပွဲကစိတ်ဓာတ်ပိုင်းကအကောင်းဆုံးခွန်အားဖြစ်စေပြီးတော့ကရန်ချက်တဲ့မယ်လေးဟာဝမ်မှာနှစ်ပွဲထိုးနှစ်ပွဲလုံးအပေါ်စုကြီးရရှိထားခဲ့ပါတယ်ဒီနေ့တင်ဆက်မှုကဒီလောက်ပါပဲ UFC 1 Championship နဲ့လက်ဝဲအကြောင်းအရာတွေကိုစုံစုံလင်လင်တင်ဆက်ပေးနေတဲ့ Agri Martial Sport Channel လေးကို like and follow လုပ်ပြီးဗီဒီယိုလေးကိုလည်း share ပေးကြဖို့အတွက်တောင်းဆိုလိုက်ရပါတယ်ခင်ဗျာ